นะจีนเอาสมุดเด็กผมตัวใหญ่แล้วตู้เล็กตู้กลางนั่นหรือเปล่าไอ้มากรูตัวใหญ่จีนเนี่ยคิดอะไรกันอย่าไอ้ยามองจะรอเลยกูว่าเนเน่สารเนเน่ไม่เนเน่ไม่สารเนเน่ไม่สารย้ายสารเนเน่ไม่สารฮัลโหลอารมณ์เมย์มิงลาบามักลาเป็นจีนเราก็ทุ่งใจได้ကျွန်တော်ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့အဲဗီဒီယိုကိုကျွန်တော်ဒေါင်းလိုက်မဟုတ်ပါဘူးကျွန်တော်ဒါအလျာလိုက်လေးဖြန့်ထားပါတယ်ဘာလို့လဲဆိုတော့ဒီညတိုင်းပေါ့နော်ညဘက်ကြီးပဲကက်ကက်နေတာကျွန်တော်တော်တော်လေးကြာပါပြီဆိုတော့ဒါအလုံးမဲအမြင်ပါညာစမ်းပေါ့နော်ဆိုတော့ကျွန်တော်ဒီနေ့အရောက်ပဲချိရပါတော့ဆရာတော်တစ်ပါးနဲ့လေကျွန်တော်ဒါမိတ်ဆက်ပေးခြင်း ਨੇ နောက်တစ်ယောက်ကတော့အောင်ရင်လင်းနောက်တူလောက်မအောင်ရင်လင်းဘူးဆိုတော့ကျွန်တော်ဒါဘေးတယောက်နဲ့ကျွန်တော်ဒါမိတ်ဆက်ပေးခြင်းပါတယ်နောက်တစ်ခုကများတို့လို့ FA တွေဆောင် FA တွေကျွန်တော်ဒါမဖက်ရတာကြာပြီဆိုတော့ဒါလူကြီးမင်းကြီးကိုလည်းကျွန်တော်ဖဲသွားမှာဖြစ်ပါတယ်ကြိုပြီးပြောခြင်းနာကကျွန်တော်ရဲ့ပြောဆိုတွေကိုအဲမခံစားနိုင်ဘူးဘာဘုတ်ဆိုသူများစောစောစီဗီဒီယိုကိုကြော်လိုက်ပါလို့ပြောခြင်းပါတယ်ဆိုတော့အားလုံးပဲ Let's go ပြောခြင်းနာကတော့အဓိကပေါ့ဗျာဒါတမြည်တွေ့နေရတဲ့အတိုင်းပေါ့နော်လေဘဲဘောင်းဘဲရောက်ရောက်နော်ဗတာဒါဒီသာသနာဘောင်းဘဲဖြစ်ဖြစ်ဒီတခြားဘလို့ဘဝဟိုဘလို့ဘောင်းဘဲရောက်ရောက်ပေါ့နော်အဓိကကိုယ့်ရဲ့ EH ကိုနော်ဟမ်ဗာလေရီစာဦးကိုအဲမြည်ဦးရတဲ့အထီတော့မမေ့နိုင်ဘူးလို့ဘာလို့ညာလို့ပေါ့နော်ဒါမြည်တွေ့ရတဲ့အတိုင်းနော်ဗာလေမင်္ဂလာဆောင်မှာတရားသွားဟောခဲ့တာတော့နဲ့လေးနှစ်ပြည့်ပြီတဲ့အရှင်ကောဝိဒရွှေအောင်ပဲဒါအရှင်ဘုရားအတွက်လည်းတပည့်တော်စာနာပါတယ်ဒါတွေကဖြစ်တတ်တယ်ပေါ့နော်အဘတီလာတော့ဒါလူတိုင်းသိကြပါတယ်လူလောကမှာเนาะအဲချက်ချင်းပြန်ပြီးတော့ဝဲမလဲတာဆိုတော့ကျွန်တော်ဗာလဲအဲအရက်တောက်တာပဲရှိတယ်เนาะအဲသူမြတ်ပစ္စည်းခိုးတာလဲအဲကျွန်တော်ဒါပြန်ခိုးခံရနိုင်တယ်ဗောနော်ဒါသူများအသက်သက်တာလဲကိုပြန်ပြီးတော့အသက်ခံနိုင်ရတယ်မှာလွတ်လွတ်ကျွတ်ကျွတ်ရှိတာဆိုတော့ကျွန်တော်ဒါအရက်တောက်တာဗောနော်ငါးဘတီလာတဲ့မှာဝဲမလဲတာဆိုလို့အရက်တောက်တဲ့အကုသူပဲရှိတယ်တဲ့ဒါကြောင့်မလို့เนาะဒါလူချင်းမင်းတို့လဲတောက်တာတောက်ဘလူကပြောတယ်ကျွန်တော်ပြောတာမဟုတ်ဂျွန်နီဝါကပြောတာအဘုရားဘာသာမြန်မာနိုင်ငံကွာတားရတဲ့မင်းစော်တခြားတစ်ယောက်နဲ့မင်္ဂလာဆောင်သွားပြီဆိုတော့အေးဟုတ်တယ်တဲ့ငါတို့မင်္ဂလာဆောင်သွားသေးတယ်ပွဲသွားချမ်းသာလာတယ်မဟုတ်ဘူးတဲ့ဓမေသွားစားတာကျွန်တော်တို့ဒါစောက်ငတ်တွေပေါ့နော်စောက်ငတ်တွေပေါ့နော်အဓိကဟမ်ဗာလေအချက်ကဒုတိယစားဖို့တောက်ကဖို့ကအရေးကြီးတယ်အဲ့ဒါပထမနော်အေးစောက်ငတ်တွေဒီထဲမှာရှင်ဒါခင်ဗျားတို့ဘော်ဒါတွေပါညာမရှင်းခေါ်ကြည့်လဲပေါ့နော် sorry sorry ဟာဘာဘာဓမေကြာတော့အာအဲ့ရမျက်လုံးတွေတစ်ချက်ရှိတော့နောက်မှမျက်လုံးတွေတစ်ချက်ရှိတော့အဲ့ရအဲ့ရနော်ဒါနေနောက်မှရှိတယ်1 2 3 4 5 6ယောက်ကတော့ဒါခင်ဗျားတို့လို့ဗောဒီဗီဒီယိုကြည့်နေတဲ့ခင်ဗျားတို့ကိုနော်အဲ့ဒါဆော့ရှိဘေးရှိတွေဒီထဲမှာမပါပါဘူးနော်အာရမိုက်လိုက်တော့မိုက်လိုက်တော့မိုက်လိုက်တော့မခံစားနိုင်နော်မခံစားနိုင်မခံစားနိုင်ကျွန်တော်တို့တွေလည်းဒါတွေမခံစားနိုင်ပါဘူးမခံစားနိုင်ပါဘူးအာရရကျွန်တော်တော့တခါတလေပါအဲ့လိုပဲနော်အာရရရစောက်ခပြောင်းကြီးနှိပညာဆိုတော့သိလားအဲစောက်ခပြောင်းကြီးနှိပညာမသိကျွန်တော်ပြောပြမယ်တရအောင်ရဲလင်းနဲ့တူလိုက်တာအကိုရဲအေးဟုတ်တယ်ညီမကြီးအောင်ရဲလင်းနဲ့အကူနဲ့ကြာတော့အောင်ရဲနဲ့အကိုတည်းဆိုင်အသားလေးတော့နည်းနည်းလေးပိုဖြူလိမ့်မယ်ဒီမှာသိလားအောင်ရဲနဲ့အကိုတည်းဆိုင်အသားလေးမဆိုးတော့ပြည့်တော့နည်းနည်းပိုဖြူလိမ့်မယ်ဒါပေမဲ့ဒီအရမောင်းနဲ့ဘော်ဒီဘိုင်းကြာတော့အောင်ရဲလေးကောင်နဲ့တိတ်မကွာဘူးမကွာဘူးဆိုတဲ့ဘိုင်းကဏ္ဍမှာကိုနဲ့အောင်ရဲလေးနဲ့အပြင်မှာနှစ်ချိန်လုံးစုံပြီးဓာတ်ပုံတွဲရခုနေတယ်ညီမကြီးနှစ်ချိန်လုံးစုံမှုဓာတ်ပုံတွဲရတော့ तू လည်း तू ကန်းလမ်းလို့ပါလားအဲ့မှာကိုတို့ရဲ့ချင်းနဲ့ကြည့်လိုက်ခါကျအရမောင်းကြတော့လေအကွာနည်းနည်းစားတယ်တင်တယ်နည်းမဟုတ်နည်းနည်းပဲစားတာနည်းနည်းပဲစားအများကြီးစားတာနည်းနည်းပဲစားဒီဘော်ဒီဘိုင်းကြတော့လေတိတယ်မလားဒီမှာရင်အုပ်ကစားပြီးတော့ကွာကွာဒီမှာညီမလေးညီမလေးမရင်ရင်အုပ်တွေနန်ရိုးတွေနော်ဒီမှာဒီအရင်အုပ်တွေဘာတွေကစားပြီးကိုဒီမှာဘိုက်ဆိုလဲဒီမှာလုံးဝစစ်ပတ်ပြပြဆိုတော့နဲ့စစ်ပတ်ရှိတယ်နော်ဒီမှာဘော်ဒီဘိုင်းညီမလေးညီမလေးနော်အဲ့ဒီလိုတော့ရှိ
อ่ายะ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 ပြောပြီးဖြစ်ရချင်းအကြောင်းတရားတွေတဲ့မှာလီအဓိကဘာလဲသိလားကြောက်မကြောက်ကြောက်မလားကြွပြောချင်တာဒီထဲမှာဘာဆိုင်ဖန်နေများရှိရင်ကျွန်တော်တောင်းပါပါတယ်ဟုတ်ပြီရေးတဲ့ဘုံနဲ့ပေါက်တယ်ဆိုင်ဆိုင်တက်လာရင်ပေါက်တယ်ဟာကွိုင်းမဲမဟုတ်မကြိုက်လို့တောင်းပေါက်တာလူပဲပေါ့ဟဲ့စိတ်ကတော့မြက်တာပေါ့ဒေါသထောင်းနေထွက်တာဒီအောင်ပြန်ဆဲမလားဆင်းထုံးမလားဟာဟုတ်တယ်မြင်နေရတာအပေါ်နေစီးထုံးကျွန်တော်နိုင်ပါဗျအဲဟုတ်တယ်မလား तू ကအောက်ကကောင်းတင်ထုံးမလားဟုတ်ပြီဂျေးငါဘာမပြောဘူးเนาะငါဘာမပြောရအောင်ငါဘာမပြောဘူးเนาะငါဘာမများလဲเฮ้ยๆๆๆๆเนี่ยไปลงဒီနောက်ဆုံးပိတ်အနေနဲ့ပေါ့နော်ငကားဖြစ်ဖို့ညာတယ်နော်တော့ဒီတိုင်းဆိုလဲရပါတယ်ဘယ်လိုဘယ်လိုဘီးလောင်နေလို့အေးဟုတ်တယ်ဟုတ်တယ်တရုတ်ငကားဖြစ်ဖို့ညာအဲ့ကွာရောအကောင်းမဲ့လို့ဟုတ်ကဲ့ပါအားလုံးပဲကျေးဇူးများကြီးတင်ပါတယ်ကျွန်တော်ဒါညတိုင်းအဲလာလာပြီးတော့ပေါ့နော်ဒါလူကြီးမင်းတို့ရဲ့တမို့ရှိတဲ့အချိန်လေးတွေဖက်ဖက်ပြီးတော့လာပေးကြတဲ့အတွက်လည်းဒါကျေးဇူးများကြီးတင်ပါတယ်ကျွန်တော်ဒါဒီ page ကနေထပ်ပို့ပေးထားတဲ့ဟာလေးတွေလည်းအများကြီးရှိပါတယ်ကျွန်တော်ဒါအပြင်သွားဖို့ဘာညာလဲကျွန်တော်ဒါစီစဉ်ထားပြီးသားရှိပါတယ်ဆိုတော့ဆက်လက်စောင့်ကြည့်ပေးကြပါအားလုံးကျေးဇူးများကြီးပဲတင်ပါတယ်ကျွန်တော်ဒါနောက်နေ့ကနေ9:00ကျမှအဲဒီမှာပဲပြန်လည်ဆုံးတွေ့ကြအောင်ပါဒီနေ့လောက်ရိုက်တာနည်းနည်းလေးကျွန်တော်နည်းနည်းအန်သိပ်မကြခြင်းဖြစ်နေတယ်ပေါ့နော်ဘာလို့လဲဆိုတော့ရင်ကအဲဒီ vertical ပဲရိုက်တာလीဒီနေ့ကျတော့ဒီ horizontal ကြီးပြောင်းသွားတော့နည်းနည်းလေးဘလို့ဖြစ်နေလဲမသိနည်းနည်းဇံဝင်စားလို့ဖြစ်နေတော့အရင်လိုမျိုး half မရှိရလဲကျွန်တော်တောင်းပါပါတယ်ဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်အားလုံးပဲတက်တာပါနော်